ကမ်ဘီယာနိုင်ငံကပြည်ပစိုင်းရာတရားရုံးမှာမြန်မာနိုင်ငံကိုတရားစွဲဆိုထားမှုအပေါ်တိုင်းနာလက်နက်ကိုင်အဖွဲ့အစည်းတချို့ကြားသဘောထားထုတ်ပြန်ချက်တွေမှာကွဲလွဲမှုတွေရှိနေပါတယ်။အောင်သူသတင်းပေးပို့ထားပါတယ်ရှင်။အခုလိုတရားစွဲဆိုမှုကိုမြန်မာနိုင်ငံအတွင်းကတိုင်းနာလက်နက်ကိုင်အဖွဲ့တွေကတပ်ဖွဲ့ချင်းအလိုက်သဘောထားအမြင်တွေထုတ်ပြန်ခဲ့ပြီးဝါတပ်ဖွဲ့ဦးဆောင်တဲ့ပြည်တော
ဒီကနေ့ကတော့တရားစွဲဆိုမှုကိုကြိုဆိုပြီးသူတို့ရရှိထားတဲ့သတင်းအချက်အလက်တွေနဲ့ပူးပေါင်းဆောင်ရွက်မယ်လို့ထုတ်ပြန်ပါတယ်။တမတော်နဲ့တိုက်ပွဲတွေမရှိတဲ့ဝမိုင်းလာအဖွဲ့နဲ့ SSPB အဖွဲ့တွေကတော့ဒေါက်ဆန်းစုကြည်ကိုယ်တိုင်တွားရောက်ဖြေရှင်းမဲ့အပေါ်မှာအပြုသဘောဆောင်ထုတ်ပြန်ထားကြပြီးဝတ်တပ်ဖွဲ့ဘက်ကတော့ဗလိုက်မှုတွေမတင်လို့တဲ့နိုင်ငံတကာရဲ့ဆွဲဖက်မှုတွေကရခိုင်ပြည်နယ်ပြည်ထနာကိုမတိမငြိမ်နဲ့ပို့ရှုပ်ထွေးသွားစေနိုင်တယ်လို့ထုတ်ပြန်ပါတယ်။ထုတ်ပြန်ချက်ကတော့ရှင်းပါတယ်နော်။ကိစ္စပြည်ထနာတွေကိုပုံမှန်ပြီးမှရှုပ်ထွေးဖြစ်ရှုပ
ดิจ้ามีในบ้านจันทร์เราเดอมีนทบเงินเช่นไปกว่าเลยเดสุเวเมเลยเป็นนักข่าวเจ้าหญ้าเดียจันทร์เรากว่าเจ้ามือเดพี่นี่รู้เลยอาเบแม่ตัวจันทร์เราคู่เดียวเช่นนั้นเราจันทร์เราอมีนเช่นกว่าเลยสุเวเมเลยจันทร์เราเดแอปเปิลซีสุขภัยมือเนาะต่อที่ขายมือจันทร์เราลงมือบ้านมาเราที่ขายจะเจ้าหน้ามีสิบองคุณลุงมีทบเงินมือก็တဖွဲ့ချင်းစီရဲ့သဘောထားအမြင်တွေကိုထုတ်ပြန်ခြင်းသာဖြစ်ပြီးအယူအဆကွဲလွဲမှုတွေရှိနေပေမဲ့နိုင်ငံရေးမဟာမိတ်တွေကြားမှာရှိတဲ့စီးလုံးမှုကိုတော့ထိခိုက်စရာမရှိဘူးလို့သက်ဆိုင်ရာတာဝန်ရှိသူတွေကပြောဆိုပါတယ်။အစ္စလာမ်နိုင်ငံများပူးပေါင်းဆောင်ရွက်ရေးအဖွဲ့ OIC ကိုစားအာဖရိကနိုင်ငံတနိုင်ငံဖြစ်တဲ့ဂမ်ဘီယာနိုင်ငံကမြန်မာနိုင်ငံကိုလူမျိုးတုံးတက်ဖြတ်မှုတားဆီးရေးနဲ့အပြစ်ပေးရေးဆိုင်ရာကုလသမဂ္ဂရဲ့ဗရင်းညင်ကိုလိုက်နာမှုမရှိဘူးဆိုပြီးနိုဝင်ဘာလ17ရက်နေ့ကနယ်သာလန်နိုင်ငံ The Hague မြို့မှာရှိတဲ့နိုင်ငံကတရားရုံး ICJ မှာတရားစွဲဆိုခဲ့တာပါ။ကျွန်တော်တို့ဘက်ကသဘောထားကတော့ဒီအပြစ်ရှိတဲ့သူကိုအပြစ်ပေးဖို့နော်တရားဥပဒေအတိုင်းဒီမှန်မှန်ကန်ကန်ဖြစ်ဖို့အတွက်ဒီကျွန်တော်တို့ကထောက်ခံတာဖြစ်တယ်။ဟိုမြန်မာနိုင်ငံကိုတရားစွဲတယ်ဆိုပေမဲ့လည်းနော်မြန်မာပြည်သူတရားလုံးကိုတရားစွဲတယ်လို့တော့ဒါမယူဆဘူးဗျ။ဟိုပြစ်မှုကျူးလွန်တဲ့သူမှဒါအပြစ်ရှိတာဖြစ်တယ်။ကျွန်တော်တို့ကြားထဲမှာစိတ်သဘောထားဒီစိုက်ဝန်းကွေးတာဘာမှမရှိပါဘူးနော်။ကျွန်တော်တို့ဒါအားလုံးအတူတူပါပဲ။နော်နိုင်ငံရေးအရာဒါဖြေရှင်းဖို့ဒီလမ်းကြောင်းထက်မှာเนาะကျွန်တော်တို့ဒါခိုင်ခိုင်မာမာစည်းစည်းလုံးလုံးနဲ့ဒီအမြဲတမ်းရပ်တည်နေတာဖြစ်တယ်ဝေါ်ဟာရသုံးဆွေးမှုအဲ့ဒီသုံးဆွေးပုံချင်းပေါ့เนาะအဲ့ဒါနေနေကွာတာဒါဖြစ်တယ်နိုင်ငံရေးရပ်တည်ချက်ကတော့ဒါကွေးလွေးမှုမရှိဘူးဗျ ICJ မှာတရားစွဲဆိုထားတာကနိုင်ငံကိုတရားစွဲဆိုထားတာဖြစ်လို့အလုံးစည်းလုံးညီညွတ်ဖို့လိုအပ်တယ်လို့တပ်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့အသွေးမှုဗိုလ်မှူးချုပ်စော်မင်းထွန်းကပြောဆိုပါတယ်အခုလိုမျိုးတရားစွဲဆိုမှုနဲ့ပတ်သက်ပြီးတနင်္ဂနွေနေ့ပြည်ခတ်တက်ခတ်မှုရစေးသဘောတူစာချုပ် NCA မှာလက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းအဝေးကကျင်းပပြုလုပ်နေတဲ့ PPSD အစည်းအဝေးမှာလည်းဆွေးနွေးသွားဖို့ရှိနေပါတယ်။ PPSD အဖွဲ့ခေါင်းဆောင်ဗိုလ်ချုပ်ကြီးရွှေစစ်ကအစိုးရနဲ့တမတော်ပူးပေါင်းဖြေရှင်းမှုကတာဝန်ယူမှုတာဝန်ခံမှုကိုပြသတာဖြစ်တယ်လို့ပြောဆိုသလိုတစ်ဖက်မှာရှိနေတဲ့အထောက်အထားခိုင်မာမှုအပေါ်မှာလည်းအစိုးရကတုံ့တက်ဖို့လိုအပ်တယ်လို့ပြောဆိုပါတယ်။ကျွန်တော်အောင်သူပါခင်ဗျာ။